တင်ရဆိုတာလူတိုင်းမှာရှိပါတယ်ဒါပေမဲ့မင်းကိုတင်ရတွေပြနေတဲ့သူတွေနဲ့တော့ဝေးဝေးနေပါတခါတလေကျွန်တော်တို့ဟာကိုကိုအချင်းချင်းနာကျင်စေသူတွေကိုမှဖက်တွေ့ထားမိတတ်ပါတယ်အဲ့ဒါကမင်းကိုပူနာကျင်စေပါလိမ့်မယ်ကိုတွေ့မဟုတ်တဲ့ຢာတွေကိုပန်းဆိုင်ခြင်းနဲ့ကိုရဲ့စိတ်ကိုတန်းစီပါချစ်လို့ရပါတယ်ဒါပေမဲ့မဆွလင်းမိပါစေနဲ့ဆွလင်းခြင်းဆိုတာမင်းကိုမျောလင်းချက်တွေပေးတဲ့ຢာတွေမှုကျိုးမြင်နိုင်တဲ့မင်းရဲ့နာဂတ်တွေကိုမုံဝစေပါလိမ့်မယ်ပတ်စင်ချပါပတ်စင်ကစကားမပြောတတ်ပေမဲ့ပတ်စင်ချခြင်းကကဘာကြီးကိုတောင်ပြောင်းလဲပေးနိုင်ပါတယ်